Hello, I'm Mingilaba. I'm MITDC. Comment down the video to like bare. The man never with the Maro, Microsoft Word, and House of the Ma customized the vast Suvio. Combat to the format pinda, CPDF, version, auto comment options to let on the video with the map pare. Though customized the value with the me. You can look at your color like me. Because in a divine little jello, customized the value covered, Dima, divine little click out like bar. Ma customized the vase bobare. Page number page 1 to 1 to be page 1 or 1 to be born in bare. The county of co-op in a solution. Page number so a match I had you to be a match pare, the map out of walk out as well, Hanima 3 or 14, so we are provided in Yanima. A magic of be like bar. Credit charge version that Yanima Bonniers and Elia, Piao do I be bare to get the help and we are forging a solution or regularly how like bar, regularly how we are, customized at the Bama, page number of magic. Walk out the lemon chip like bar, so we do not in Yanima Pongalia, page or once of your Pola bare. And go my sweat, go my sea, alone at nearly anywhere. Who will you about it? Match so like that. My son will let match go to that be like. To that be like solution, Dima. Dinama pony at my yakan only a pelt on me by it, and match go to that like bar. My pelny by the galopia fortunate solution or some value, and match go to that be like. Songs like that, so songs like the value, touching a solution. My weekly talk, customized set about will like bar, without she not. Songs like that, so nearly my magical pill that be like bar, pill that be like solution nearly ma, dog drive you by it, unfortunately, so you know, a magical piano be like. I just customized set about live if you pare, not who in a job combated to TV. Converted to develop and nearly my pitch there will like mail without change. Going so color heavy like bar, color, saying only heavy like. Because in Namakali chat, because you know, control and done it. Side like bar, you are like solution, Yama, Sai me. Good water balling and the chat on the local like bar me. The balling a coma. And now copy like me. Good water balling a like bar, whom does you know, yeah. And I got an hour copy like me. 3 so your the balling a call. The balling a like bar, whom does you know, fancy, the ass will you be like me. You go to the yellow solution, the call for a slam. Maybe does you know, instead of sorry. Instead of women, when we does you know, they were so nearly ma. Combated to the vessel which you buy it, you saw, you know, the Nina Jalo, instead of a vessel you are there, Poland ma, instead of a vessel you are Matalia bare, conducting another vessel like me, so we does you know what you know, there was the heritage in a solution, instead of young way, instead of a navia. To other business that was so we do about it, I'm a combated to the vessel you let me, you does you know. Emma. Who Nema or call as well nearly ma. 3 like me. Who Jaro auto fit to contact go, she be time of your party. You know what paragraph you be like me. So you got paragraph me again, my comment will you be like me. You be you know, okay, we be like bar.
နှိပ်ပြလိုက်ပြီဆိုလို့ရှိရင်ဒီမှာတခါလေးဆက်လက်မှတ်ထားတဲ့နေရာလေးကဒီနေရာလေးမှာဘာလဲလေးတမ်းပြီးတော့ဖြစ်ပါတယ်နောက်ထပ်တစ်ခါ insert ထဲကဝင်မယ်ဝင်ပြီးတော့ combat တက်တူတယ်ပဲ column ကို3ဘာမှမ4ပဲထားလိုက်ပါမယ်ထားပြီးတော့ရှင်တော့ auto fit to contact ကိုရေးပေးရမှာဖြစ်ပါတယ်ပါရကနေတစ်ခါလုပ်ကြည့်လိုက်မယ် okay နှိပ်ပြလိုက်ပြီဆိုလို့ရင်နောက်ထပ်ဇာတ်ကွက်လေးတစ်ခုတိုးလာရင်ဖြစ်ပါတယ် control Z နဲ့နောက်ပြန်ဆုပ်ပြလိုက်မယ်ဆုပ်ပြီးတော့ရှင်တော့ဒီနေရာလေးမှာ insert ထဲကိုပြန်ဝင်ဒီကောင်ဆက်လက်မမှတ်ထားတဲ့အတွက် combat တက်တူတယ်ပဲဆိုတဲ့ဟာလေးကမီးမလင်းပါဘူးဒီကောင်အရင်ဆုံးဆက်လက်မှတ်လိုက်မယ်မှတ်ပြီးရခါကျမှ insert တယ်ပဲဆိုပြီးတော့ combat တက်တူတယ်ပဲโอเคနှိပ်ပြလိုက်ပါဒီမှာဆိုလို့ရှိရင်တော့ရေးထားတဲ့စာလုံးလေးတွေကဒီမှာ column ကမှတစ်ခုရေးထားတယ်ရေးထားတဲ့အတိုင်းဒီနေရာလေးမှာချပေးသွားဖြစ်ပါတယ်ဒါကကြတော့ combat တက်တူတယ်ပဲအကြောင်းလေးပဲဖြစ်ပါတယ်နောက်ထပ်တစ်ခုအနေနဲ့ကျတော့ format painter လေးကိုဒီမှာဆက်လက်မှတ်လိုက်မှတ်ပြီးတော့ရှင်တော့ color ထည့်ပေးလိုက်ပါဒီ color လေးထည့်ပေးလိုက်မယ်ထည့်ပြီးတော့ရှင်လည်းဒီကောင်ကမလိုတော့ဘူးဆိုလို့ရှိရင်တော့ဆက်လက်မှတ်ပြီးတော့ delete လုပ်ပေးလိုက်ပါဒီနေရာလေးမှာsave စာပိုက်က6ပိုက်ပြီးတော့ရှင်စာကြောင်းက3ကြောင်းဆိုပြီးရေးပေးလိုက်မယ်ပြီးတော့ရှင်တော့အနောက်ကိုခောက်ပေးလိုက်ပါအနောက်ခောက်ပြီးတော့ရှင်ဒီမျိုးစာရွက်လေးနောက်ထပ်တစ်ရက်တိုးလာပါတယ်စာတွေများသွားတဲ့တက်ပါဒီကောင်အရင်ဆုံးကွန်ထရိုးဆက်နောက်ပြဆုပ်လိုက်မယ်ဆုပ်ပြီးတော့ရဲ့ခါကျမှဒီဟာကိုဒီမှာကလစ်ချပြီးတော့ရှင်တော့စာလုံး site ကိုအရင်ဆုံးသိပေးလိုက်ပါမယ်ဒီစာလုံး site ကိုကတန်းလောက်ထားလိုက်မယ်ထားပြီးရဲ့အခါကျမှအနောက်ကိုခောက်ပေးလိုက်ပါခောက်ပြီးတော့ရှင်ဒီမှာစာပိုက်ကဒီမှာ6ပိုက်ပေါ်ပြီးတော့စာပိုက်1 2 3 4 5 6စာပိုက်6ပိုက်စာကြောင်းကကြတော့ဒီမှာအောက်ကမှာဆိုရင်3ကြောင်းလေးပဲပေါ်ပါတယ်1 2 3 4ဒီမှာ1 2 3ဆိုပြီး3ကြောင်းပေါ်ပါတယ်ဒီအပေါ်ကစာပိုက်တွေကိုကြီးနေဒီကောင်ကိုကြည့်မကောင်းဘူးဒီကောင်ရေတော့ဆက်လက်မှတ်ပြီးတော့ sorry ဆက်လက်မှတ်ပြီးတော့ delete လုပ်ပေးလိုက်ပါလုပ်ပြီးတော့ရှင်ဒီစာကြောင်းလေးရလိုက်ပြီဆိုလို့ရှိရင်ဒီကောင်ရေဆုံးကိုကဆက်လက်မှတ်လိုက်မယ်စာပိုက်တစ်ဘက်ကိုဆက်လက်မှတ်လိုက်မယ်ပေါ့နော်မှတ်ပြီးတော့ရှင်ဒီမှာ color ထည့်မယ်တန်း highlight color ဆိုပြီးတော့ဒီနေရာလေးမှာ color ထည့်ပေးလိုက်ပါမယ်ဒီ color လေးကိုထည့်ပေးလိုက်မယ်ထည့်ပြီးတော့ရှင် home ထဲမှာရှိရ format painter ဆိုတဲ့ဟာလေးယူလိုက်မယ်ယူပြီးတော့ရှင်ဒီမှာပေးထားတဲ့ color လေးอ่ะပေါ့နော်ဒီနေရာလေးကိုsorry အရင်ဆုံးဒီကောင်ကို color မထည့်ခင်မှာဒီ color ထည့်ထားတဲ့ပုံစံလေးကိုကလေးလေးချပြီးတော့အခါကျမှကလေးချပြီးတော့ဆက်လက်မှတ်ပြီးတဲ့အခါကျမှ format painter လေးကိုဝင်လိုက်ပါဝင်ပြီးတော့ရှင်တော့ format ပုံစံလေးကဒီလိုရလာပြီဆိုလို့ရှိရင် format painter ကလစ်နဲ့ဖိဆွဲတဲ့အခါကျမှ sorry အရင်ဆုံးဒီကောင်ပြန်လုပ်ကြည့်ပါမယ် control Z နောက်ပြန်ဆုပ်ပြီးတော့ရှင်ဒီမှာအရင်ဆုံးဒီကောင်လေးကိုဆက်လက်မှတ်လိုက်မှတ်ပြီးတဲ့အခါကျမှ color ထည့်လိုက်ပါမယ် color ထည့်ပြီးတော့လို့ရှိရင်ညမှာကလစ်ချပြီးတော့ရှင် format painter ဒီမှာကလစ်ချပြီးတော့ဆက်လက်မှတ်လိုက်တယ် format painter နဲ့ဆက်လက်မှတ်တဲ့နေရာလေးရပဲဒီ color လေးကဝင်သွားတာဖြစ်ပါတယ်နောက်တစ်ခုထပ်လုပ်ကြည့်မယ်ဒီကောင်လေးဆက်လက်အရင်မှတ်လိုက်မှတ်ပြီးတော့မှ sorry ဆက်လက်မှတ်ပြီးတဲ့အခါကျမှ color ထည့်လိုက်ပါ color လေးကိုထည့်လိုက်မယ်ထည့်ပြီးတဲ့အခါကျလို့ရှိရင်နေရာလေးမှာကလေးလေးချပြီးရင် format painter ဆိုပြီးတော့ကလေးလေးနဲ့မျိုးဖိဆွဲလိုက်ပါဒီမှာ color လေးကဝင်သွားဖြစ်ပါတယ်ဒါကြောင့် format painter လုပ်တဲ့နည်းလေးပဲဖြစ်ပါတယ်ဒီကောင်လေးကိုမလိုတော့ဘူးပြန်ဖက်ချင်တယ်ဆိုလို့ရှိရင်တော့
ဆက်လက်မှတ်ပြီးတော့ delete လုပ်ပေးလိုက်ပါနောက်တစ်ခုကကြတော့စစ် PDF control Z နဲ့နောက်ပြန်ဆုပ်ပြီးတော့ရှင်ဒီကောင်လေးကိုတိမ့်မယ်ပေါ့နော် PDF file နဲ့တိမ့်မယ်ဆိုလို့ရှိရင် file နဲ့ကနေပြီးတော့ CS ဆိုပြီးတိမ့်ပါတယ်အခုကကြတော့ export ဆိုပြီးတိမ့်ပြလိုက်မယ် create PDF ဆိုပြီးတော့တိမ့်ပြလိုက်ဖြစ်ပါတယ်ဒါကြောင့် PDF file နဲ့တိမ့်ပြရမှာဖြစ်ပါတယ် public ကိုနှိပ်ပြလိုက်ပါ CS PDF လည်းပြီးသွားပြီပေါ့နော်ဒီကောင် color မှတ်ထားလိုက်မယ်နောက်တစ်ခုကကြတော့ auto correct option ဆိုတဲ့နေရာလေးမှာ control auto correct option ကိုစာလုံးလေးကိုစာလုံး color ပြောင်းပါမယ်အားလေးကိုပြောင်းပေးလိုက်မယ်ညောင်ကိုဆက်လက်မှတ်ပြီးတော့ delete လုပ်ပေးလိုက်ပါ delete လုပ်ပြီးတော့ရှင်တော့ delete စာလုံးဆက်ကိုနည်းနည်းသေးပေးလိုက်ပါမယ်3 ဆိုပြီးတော့ဒီမှာဖိတ်ပလိုက်အနောက်ခောက်ပြလိုက်ပါဒီစာပဲလေးရလာပြီဆိုလို့ရှိရင်ဒီကောင်လေးကိုဆက်လက်မှတ်ပြီးတော့ရှင်တော့အောက်ကစာပိုင်းလေးကို delete နေနဲ့ဖြတ်ပေးလိုက်ပါဖြတ်ပြီးတော့ရှင်ဒီကောင်ကိုလိုအပ်တဲ့ဟာလေးကိုပဲဆက်လက်မှတ်လိုက်ပါမှတ်ပြီးတော့လို့ရှိရင်တော့ file နဲ့ဝင်ပါမယ် file နဲ့ကနေပြီးတော့ option ဆိုတဲ့နေရာလေးမှာ proofing နဲ့ဝင်မယ် auto correct option ဒီမှာကိုဆက်လက်မှတ်ထားတဲ့ပုံစံလေးကဒီနေရာမှာပေါ်လာပြီဖြစ်ပါတယ်ဒီကောင်ကို shortcut key လေးထည့်မယ် shortcut key ဆိုတဲ့ဒီနေရာလေးမှာအတူကောက်စလုံးပေါ့အဲ့လိုတူကောက်စလုံးလေးထည့်ပါမယ်အတူကောက်စလုံးကိုကြတော့ MITDC ဆိုပြီးထည့်လိုက်မယ်ထည့်ပြီးတော့ရှင်တော့ခေါင်းလုံးထည့်ပြီးတော့ရှင် okay အကိုနှိပ်ပြလိုက်ပါနှိပ်ပြီးတော့ဆိုရင်တော့ဒီမှာဝင်သွားပြီဖြစ်ပါတယ်ဝင်သွားပြီဆိုလို့ရှိရင် okay ကိုနှိပ်ပြလိုက်မယ် okay ဒီကောင် delete လုပ်ပြီးတော့ရှင်တော့ရေးကြည့်မယ်MITDC အဲ့နောက်ခောက်ကြည့်လိုက်ပါမပေါ်ပါဘူးเนาะဘာလို့လဲဆိုတော့ဒီနေရာလေးမှာကိုမှတ်လိုက်တဲ့ဟာလေးကအကြီးစလုံးနဲ့မှတ်လိုက်တာမို့လို့ပါအကြီးစလုံးနဲ့ဒီမှာရေးကြည့်လိုက်မယ်ကလေးလေးချပြီးတော့ရှင်တော့ DDC ဆိုပြီးတော့အဲ့ဒါကိုခောက်ပြီးလိုက်နောက်တစ်ခုထပ်ရေးကြည့်မယ်အဲ့ဒါကိုခောက်လို့ဆိုလို့ရှိရင်ဒီမှာကိုမှတ်ထားတဲ့စာလုံးလေးက auto ဝင်တော့ပဲဖြစ်ပါတယ်ဒါဆိုရင်ဒီမှာ file နောက်တစ်ခေါက်ထပ်လုပ်ပြပါမယ်ဒီကောင်ကိုဆက်လက်မှတ်ပြီးတော့ delete လုပ်ပေးလိုက်ပါ sorry control Z တစ်ပိုက်ကိုပဲ delete လုပ်ပေးလိုက်မယ်လုပ်ပြီးတော့ရှင်တော့ဒီကောင်ကိုဆက်လက်မှတ်ပြီးတော့ခါကျရင် file ကနေပြီးတော့ option ဆိုပြီးတော့ဝင်လိုက်ပါ option ထဲမှာ proofing auto correct option ညလေးမှာကိုကနောက်တစ်ခုသတ်မှတ်လိုက်မယ်ပေါ့နော်နောက်တစ်ခုသတ်မှတ်မယ်ဆိုလို့ရှိရင်တော့ computer ဆိုပြီးသတ်မှတ်လိုက်မယ်မှတ်ပြီးတော့ရှင်တော့ဒီမှာတခါလေးသတ်မှတ်ပေးထားတဲ့နေရာရှိနေရမို့လို့သူကမှတ်လို့မရပါဘူး yes ကိုနှိပ်ပေးလိုက်ဒီမှာ replace ဆိုပြီးပြပါတယ်ခုနလိုမျိုး F ဆိုပြီးမပြပါဘူး F ဆိုရပြတဲ့နေရာကျတော့အဲ့လိုပုံစံမျိုးသတ်မှတ်ထားတဲ့ပုံစံမျိုးမရှိတဲ့အတွက် F ဆိုပြီးပြတာပါဒီလိုမျိုး computer ဆိုပြီးတော့ခုနလိုမျိုးသတ်မှတ်ထားတဲ့ပုံသူတို့ကသတ်မှတ်ထားတဲ့ဟာလေးရှိရဆိုလို့ရှိရင်တော့ replace ဆိုပြီးပြပါလိမ့်မယ် replace ကိုနှိပ်ပြီးတော့ရှင်အဲ့လို box လေး yes or no box လေးကြာလာပြီဆိုလို့ရှိရင် yes ကိုနှိပ်ပြရမှာဖြစ်ပါတယ် okay ဒီကောင်ကို delete လုပ်ပြီးတော့ရှင်computer ဆိုပြီးတော့အနောက်ခောက်ပြီးလိုက်ဆိုလို့ရှိရင်တော့ဒီလိုပုံစံလေးစာလေးကြာလာပြီပါတယ် auto သူ့ဘာသူရင်ကြာလာတာပါကိုကမှတ်ထားတဲ့စာလုံးလေးကိုတေချာမှတ်ကြအောင်ရေးဖို့လိုပါတယ်ဒီလိုခုနက computer ဆိုပြီးရေးထားတဲ့နေရာမှာအစစလုံးကိုအကြီးနဲ့ရေးထားပြီပေါ့နော်အစစလုံးကိုအကုန်လုံးအကြီးနဲ့ရေးကြည့်ပါမယ် ဒီရဆိုရေးထားတယ်အဲ့ဒါကိုအနောက်ခောက်ကြည့်လိုက်မယ်အနောက်ခောက်လို့ပြီဆိုလို့ရှိရင်ဒီမှာအကြီးစလုံးတွေလည်းပေါ်လာပါတယ် control Z delete com
နောက်ခေါက်လိုက်အဲ့ဆိုဒီမှာစာလုံးလေးပေါ်လာပြီးဖြစ်ပါတယ်ဒါကြောင့် auto correct option လုပ်ပြတဲ့နည်းလေးပဲဖြစ်ပါတယ်ဒီမှာရှိမှပြထားတဲ့ဒီ၅မျိုးလုံးကိုနားလည်မယ်လို့ထင်ပါတယ်ဒီသင်ခန်းစာလေးကိုကြိုက်နေတတ်တယ်ဆိုလို့ရှိရင်တော့ like and subscribe လေးလုပ်ထားပေးပါဦးနော်ကြည့်ရှုပေးရတဲ့အတွက်လည်းအားလုံးကိုကျေးဇူးတင်ပါတယ်